ပြည်တွင်းပြည်ပမှာဖြိုးလိုက်ဆိုင်ကိုကြီးရှုနေသောပရိသတ်ကြီးအားလုံးဘေးကင်းရာကင်းအနယ်ကင်း၍ကျန်းမာချမ်းသာလူရာပြည့်စုံကြပါစေ။ယခုရာသီဆက်ဝန်းတို့တရွေ့ပြောင်းလဲလာတာ2023ဂျွန်လဒုတိယပတ်ကိုရောက်ရှိလို့လာပါပြီ။ဂျွန်လဒုတိယပတ်ဂျွန်10ရက်ကနေပြီးဂျွန်14ရက်ကြာမှာနခကကြမဆိုင်ရာအဆူအကောင်အပြောင်းလဲတွေခုနှစ်ရက်သားသမီး12ရာသီဘွားကြီးရဲ့ကံတရားကိုကျွန်တော်တတ်သိနားလည်သလောက်ဟောပြောပြမှာဖြစ်ပါတယ်။ဒူရာသီဘွားကြီးရဲ့ကံတရားပြောပါမယ်။ဒူရာသီဘွားကြီးဆိုတာစက်တင်ဘာ23အောက်တိုဘာ23ကြားမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားကြီးဟာယခုကာလမှာလောင်ပိတ်မွန်းကြက်ချင်းဆိုတဲ့ရဲ့တပ်ပတ်ရှေ့တူရခက်နောက်ဆိုးရခက်ဖြစ်မယ်ဆုံးပြရခက်တဲ့ပြဿနာကြီးဝင်လာမယ်အမှုလို့ပြဿနာကြီးရှိတယ်လူအများကြောင့်ဆက်နွယ်တဲ့မိသားစုကြောင့်ဆက်နွယ်တဲ့အမှုလို့ပြဿနာတွေအမွေဆိုင်ပြဿနာတွေအလုတ်သေးမှလည်းလောင်ပိတ်မွန်ကြက်မယ်မိသားစုပတ်ဝန်းကျင်မှလည်းလောင်ပိတ်မွန်ကြက်တယ်ရောင်းမရဝယ်မရလှုပ်မရအမေးပိုက်တဲ့ရောက်နေတဲ့တားငယ်တစ်ကောင်လိုပဲအနေမတက်ရင်အမှုဖြစ်မယ်ကျမကြီးကောင်းမယ်ငွေကောင်းမယ်ခကြီးကောင်းမယ်ဒါပြဿနာမရှိဘူးပြဿနာကဘာလဲလေချောင်းထဲမှာဖုန်းနဲ့ဆိုရှယ်မီဒီယာပြောစု live ပေးတာလေအဲ့ဒါအမှုဖြစ်မှုရှိတယ်သတိထားပြီးတော့လေချောင်းထဲကဖုန်းနဲ့ပြောတဲ့စကားတွေအတန်ဖမ်းပြီးဒုက္ခရောက်တတ်တယ်နောက်အမှုလို့ပြဿနာမလုပ်ဖြစ်အောင်ကြိုးစားကိုဝင်ဆောင်များကျမကြီးဆိုင်ရာတတ်သိနားလည်တဲ့ဆရာဝန်နဲ့ပြပါရောင်းမှုဝယ်မှုပြောင်းမှုရွှေ့မှုယာသူအလုတ်အိုးအိမ်တိုက်တာများဇူလိုင်24နောက်ပိုင်းမှာဖြစ်မှာဒါကြောင့်တီးခံစိတ်ရှိပါကျန်တာတော့အလုံးကျမကြီးလူမှုရေးငွေကြေးတွေဟာအကောင့်ထဲမှာမရှိသလိုအဆိုးထဲမှာလည်းမရှိပါဘူးပိတ်ဆို့နေတယ်ဆိုတော့အမြင်လေးပဲရှိပါတယ်အဲ့ဒီဂျားထဲမှာတူရာဒီဘွားထဲမှာဖောက်ထွက်နိုင်တာတော့အင်္ဂါနဲ့တနှုံးတွေဖြစ်ပါတယ်သူတို့တွေကအကြတရားနေဖောက်ထွက်နိုင်မယ်အကူကြီးတွေရမယ်အုံနောက်အာယုံကျူစာအထုံးမှုပညာအဆွဲလန်းနေရာဓာဏဝိဇ္ဇာတွေဆောက်ရှောက်ပြီးဆွဲထုတ်ကံကောင်းသွားတာတွေ့ရပါတယ်။ဒါကြောင့်ဒီပြဿနာတွေအကြက်တဲတွေအမှုတွေမဖြစ်အောင်လူကျင်တဲ့အပြောင်းအရွှေ့အလုတ်ကိုင်းတွေတာရအောင်ကံကောင်းမှုဆိုရင်တော့နေ့တိုင်းနေ့တိုင်းအဖြူရောင်ကြည်ပြာရောင်မိက္ကရောင်အရောင်နှမျိုးသုံးမျိုးရောတာဝိမိကလေးများနှခန်းနီပန်းနီစုတနခါလေးအမွေးနတာပက်ပြန်ယောက်ျားလေးများဘဲတော့ဘဲလာလာအပြဲဒီရှောင်းချောကလက်နောက်တခါကော်ပီတုတ်ထည့်သွား623ဆိုတဲ့အတွဲဒီထီထူးအကြက်တဲဒီလွတ်ချင်ရင်အရဟံတိတ်တိအရဟံတိတ်တိအရဟံတိတ်တိပရိဆေဘစိတ်မဖြစ်မနေငွေလူကျင်တဲ့လူများကြက်ဥအစိဘဲဥအစိ10လုံးဒီဝယ်အလုံး20ဆင်းရဲနွမ်းပါတဲ့အခြေခံလူတန်းသားရအောင်ရှာရအောင်ပြီးငွေနဲ့တွဲပြီးအဲ့တော့ကျဲဥဘဲဥအလုံး20နဲ့ငွေနဲ့တွဲလိုက်တဲ့ဂုံတတိယရက်20အတွင်းမှာအံ့ဩစရာကောင်းတဲ့ငွေတွေဝင်လာပါလိမ့်မယ်အားလုံးဖြိုးလိုက်ဆိုင်ကိုကြီးရှုနေတဲ့ပြည်တွင်းပြည်ပမိတ်ဆွေရဟရှင်လူပြည်သူအားလုံးဘေးခတ်သိမ်းရခတ်သိမ်းအနယ်ခတ်သိမ်းနေကင်းကြင်ပြီးချမ်းသာဒုက္ခနိဗ္ဗာန်ရကြပါစေလို့ဆုတောင်းလိုက်ပါတယ်